င်္ဂလာပါရှင်စက်တင်ဘာလ25ရက်နေ့မြစီမာ News Hour မြစီမာသတင်းစီစဉ်ကနေကြိုဆိုပါရစေ။ကျမကတော့ရွှင်ရွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့မြကြီးနားလီတက်စခန်တိုက်ခိုက်ခံရပြီးတရုတ်ထုတ် F7 လေယာဉ်နှစ်စီးပျက်စီးတဲ့သတင်း၊ရမညတပ်ဖွဲ့ကောင်ဆောင်နိုင်ချံပစ်ခတ်ခံရပြီးသေဆုံးတဲ့သတင်း၊ဖားကန်းကစစ်ကောင်စီစရဖာယုံကိုခရိုင်ပူပေါင်းတပ်တိုက်ခိုက်သိမ်းပိုက်တဲ့သတင်းနဲ့အာရှရဲ့အကြီးအကျယ်ဆုံးအားကစားပြိုင်ပွဲကိုစတင်ဖွင့်လှစ်လိုက်ကြောင်းပြောသမရာရှိခြင်းဖြင့်ကြီးညာလိုက်တဲ့တဲ့အပါဝင်တခြားရေးကြည့်တဲ့တွင်နဲ့စိတ်ဝင်စားပွဲတဲ့တွင်ကိုတင်ဆက်ပေးသွားမှာပါရှင်။မြကြီးနားမြို့လေးတပ်ဌာနချုပ်ကို KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF ဖူးပေါင်းတပ်ဖွဲ့တို့ကယမန်နေ့စက်တင်ဘာ24ရက်နေ့မနက်အစောပိုင်းမှာ short tight ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာ F7 အမျိုးအစားဂျားတိုက်ခိုက်ရေးလေယာဉ်နှစ်စင်ပျက်စီးသွားကြောင်းမြောက်ပိုင်းတန်းစစ်ဌာနချုပ်သတင်းရင်းမြစ်နဲ့ KIA ရှေ့တန်းသတင်းရင်းမြစ်ကမြစီမာကိုအတည်ပြုပြောပါရယ်။စက်တင်ဘာ24ရက်နေ့မနက်9နာရီခွဲလောက်မှာမြကြီးနားမြို့အထွတ်မှာရှိတဲ့မြကြီးနားလေတပ်စခန်းကို KIA နဲ့ KPDF အတူလှောက်ရှားရေးတပ်ဖွဲ့တွေကတရားခွန်မမှာ short tight ဒုံးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။တရားခွန်မမှာ short tight ဒုံးထိမှန်တာကြောင့်စစ်တပ်လေတပ်စခန်းအတွင်းမှာရှိတဲ့စီဖြစ်နေတဲ့တရုတ်နိုင်ငံထုတ်ဂျားဖြတ်တိုက်ခိုက်ရေး F7 မျိုးစာ Jet Fighter 25မီးလောင်ပျက်စီးမှုရှိခဲ့တယ်လို့ KIA ရှေ့တန်းသတင်းမြစ်ကပြောပါတယ်။KIA နဲ့ KPDF အတူလှောက်ရှားတပ်ဖွဲ့ကမြကြီးနားလေတပ်စခန်းကိုပစ်ခတ်ဖို့အချိန်ကြာမြင့်စွာလေ့လာရေးဆွဲကတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းဆိုပါရယ်။ short tight ဒုံးတွေနဲ့တိုက်ခိုက်မှုကြောင့်လေတပ်စခန်းဝင်တွင်မှရှိတဲ့လေကြောင်းဆက်သွယ်ရုံအဆောက်အုံနဲ့ဒုံးထိမှန်ခဲ့ကြောင်းမြောက်ပိုင်းတိုင်းစစ်ဌာနချုပ်သတင်းရင်းမြစ်ကလည်းပြောပါရယ်။ဒီကိစ္စရင်နဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားတာကိုမတွေ့ရသေးတယ်လို့မြစီမအနေနဲ့လည်းတိကျအတည်ပြုချက်ရယူနေဆဲဖြစ်ပါရယ်။2011ခုနှစ်ဒီမိုကရေစီနဲ့ဖွံ့ဖြိုးတိုးတက်ရေးအင်အားစုသုတေသနနဲ့အမှတ်တမ်းဌာနရဲ့ပြုစုထားချက်အရမြန်မာစစ်တပ်မှာလီတက်စခန်းဌာနချုပ်18ခုရှိပြီးအဲ့ဒီထက်မှပြုပြင်ထိန်းသိမ်းရင်လေကြောင်းအတက်တင်လီတက်စခန်းမြေပြင်အတက်တင်လီတက်စခန်းလေရင်ထုတ်လုပ်ပြုပြင်ဌာနချုပ်တို့လည်းပါဝင်ပါတယ်အဓိကလီတက်စခန်းဌာနချုပ်တွေကတော့မော်ဘီမင်္ဂလာတော်မြစ်ကြီးနာတောင်ငူနမ်ချံမိတ်ထီလာဘိတ်ပသိမ်ဒရက်ဦးမကွေးတို့ဖြစ်ပြီးတော့နောက်ပိုင်းမှာတော့နေပြီးတော့အေလာစကိုင်းတိုင်းဟောင်းမလင်းနဲ့ရခိုင်ပြည်နယ်အမ်းမြူနယ်တို့မှာလည်းလီတက်စခန်းတွေကိုတိုးချဲ့ဖွင့်လှစ်ထားပါတယ်။တရားခွန်မမှာ short tight တုံးတွေကိုတိုင်းသာလက်နက်ကင်တွေကကိုကန့်စစ်ပွဲမှာစတင်အသုံးပြုခဲ့တာဖြစ်ပြီးတော့2019ခုနှစ်ကပြတ်ပွားခဲ့တဲ့ပြင်းဦးလွင်မြို့အခြေဆိုင်တပ်မတော်နည်းပညာတက္ကသိုလ် DSG အကြောင်းကိုပြစ်ခတ်ခဲ့ရမှာလည်းဒီ short tight တုံးတွေကိုအသုံးပြုခဲ့ပါတယ်။အရင်က short tight တုံးတွေကိုတဲအိတ်တေပေါ်တင်ကပြစ်ခတ်ခဲ့ကြပေမဲ့လည်းအခုနောက်ပိုင်းမှာတော့ဒုံးပစ်စင်နဲ့ပြစ်မှတ်ကိုပုံမူတည်ချအောင်ပြစ်ခတ်နိုင်တဲ့အနေအထားရှိလာတာကိုတွေ့ရတယ်လို့စီးရအခက်ခတ်တွေကပြောပါရရှင်။တနင်္လာနေ့တိုင်းရေဖြူမြူနဲ့အလဲစခန်းမှာရမညာတပ်ဖွဲ့ကောင်းဆောင်နိုင်ချမ်းဟာယမန်နေ့စက်တင်ဘာ24ရက်နေ့မနက်ပိုင်းမှာပြစ်ခတ်ခံရပြီးသေဆုံးသွားတယ်လို့မာမိတ်တပ်ဖွဲ့ရဲ့ရဲဘော်တို့ကပြောပါရတယ်။တနင်္လာနေ့ချောင်းမြောင်မြေပြစ်ခတ်ခံလိုက်ရတာပါ။ဘယ်အဖွဲ့ကလဲဆိုတာကိုတော့ကျွန်တော်တို့တိတိကျကျမသိပါဘူး။နိုင်ချမ်းနဲ့သူ့ရဲ့တပည့်တယောက်ကတစီနောက်တယောက်ကနောက်နှစ်ယောက်ကဆိုင်ကယ်တစ်စီး၃ယောက်ကတော့ပြန်လွတ်လာတယ်လို့ထွက်ပြေးလွတ်မြောက်လာတဲ့ရဲဘော်တို့ကပြန်ပြောပြကြောင်းကိုမာမိတ်တပ်ဖွဲ့ရဲ့တပ်ဖွဲ့ဝင်တို့ကပြောပါရယ်အလဲစခန်းကြီးရွာကနေမယောချမ်းရွာတဲ့ဘက်ကိုဆိုင်ကယ်နဲ့ထွက်လာတဲ့အချိန်မှာတနက်နယ်ပြစ်ခတ်ခတ်လိုက်ရလို့ဆိုပါရယ်ရုပ်လောင်းကိုမွန်ပြည်သက်ပါတီဘက်ကတာဝန်ရှိသူတွေကတင်ဆောင်သွားပြီးတော့သူနဲ့အတူ AK-47 အမျိုးအစားတနက်တလက်ပစ္စတိုတလက်ကိုလည်းသိမ်းဆီးသွားတယ်လို့သတင်းမြစ်ကပြောပါရယ်အလောင်းကိုပြန်မပေးဘူးကျွန်တော်တို့သွားတောင်းတာသူတို့ပြောတော့ဘ ਹੁ ကိုတင်ပြရအောင်မယ်နဲ့အချိန်ဆွဲနေတာနောက်တော့ရွာသားတွေကိုတချို့ခိုင်းလိုက်တယ်လို့ရမညာတပ်ဖွဲ့ရဲ့ရဲဘော်နိုင်ဂရက်မွန်ကမျက်စိမှာကိုပြောပါရယ်ဘ ਹੁ အမိန်မကြတာကြောင့်ပြန်ပေးလို့မရကြောင်းပြောကရွာသားတွေကိုရုပ်အလောင်းကိုရွာတစ်တင်းချိုင်းမှာတချို့စီခဲ့တယ်လို့လည်းသူကပြောပါရယ်မျက်စိမအနေနဲ့အကြောင်းရင်းကိုသိနိုင်မှုအတွက်မွန်ပြည်သက်ပါတီရဲ့ဘ ਹੁ အလုံးမှုဆောင်တာဝန်ရှိသူထံကိုဆက်သွယ်ခဲ့ရမှာတော့ဆက်သွယ်လို့မရရှိခဲ့ပါဘူးနိုင်ချမ်းပြစ်ခတ်ခံလိုက်ရတဲ့အလဲစခန်းကြီးရွာအနီးတစ်ဝိုက်ဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေမွန်ပြည်သက်ပါတီအပြင်ကရင်မြို့သားလူမျိုးတမတော် KNL နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေလှုပ်ရှားတဲ့နေရာဖြစ်တယ်လို့လည်းသိရပါဗျ။ဘဲဘွက်ကပြစ်ခတ်လိုက်တယ်ဆိုတာကိုတော့မျက်စိမှအနေနဲ့အတိမပြုနိုင်သေးပါဘူး။ဇူလိုင်လကုန်ပိုင်းကရေပြူးမြို့နယ်အလဲစခန်းနယ်တဲချောင်းရွာအနီးစစ်ကောင်စီတပ်ဖွဲ့နဲ့ကာကွယ်ရေးတပ်ဖွဲ့တို့6ရက်တာတိုက်ပွဲဖြစ်ပွားခဲ့ရမှာ KNL PDF တပ်ဖွဲ့တွေနဲ့အတူနိုင်ချမ်းဦးဆောင်တဲ့ရမညာအဖွဲ့ကရဲဘော်တွေလည်းပါဝင်ခဲ့ကြောင်းမာမိတ်တပ်ဖွဲ့ရဲ့ဘော်ကပြောပါရယ်အသက်53နှစ်အရွယ်ရှိပြီဖြစ်တဲ့နိုင်ချာယူသားပွင့်လင်းသူတဦးဖြစ်ပြီးတော့အကူအညီပေးတဲ့သူတဦးလည်းဖြစ်တယ်လို့မာမိတ်တပ်ဖွဲ့ရဲ့ဘော်ကဆိုပါရယ်နိုင်ချာမွန်ပြည်သက်ပါတီဝင်ဟောင်းတဦးဖြစ်ပြီးတော့2021အာဏာသိမ်းပြီးတဲ့နောက်အာဏာရှင်ကိုလက်မခံတာကြောင့်မွန်မျိုးသားတွေကိုကိုယ်စားပြုနိုင်မှုအတွက်2021ခုနှစ်စက်တင်ဘာ29ရက်နေ့မှာရမညာတပ်ဖွဲ့ကိုစတင်တည်ထောင်ခဲ့တာပဲဖြစ်ပါရယ်
လက်ရှိမှာတော့ရမညတပ်ဖွဲ့ကောင်းဆောင်ဖြစ်တဲ့နိုင်ချမ်းမရှိတော့ပေမဲ့လေရမညတပ်ဖွဲ့ကမော်မျိုးသားများအလုံးစုံလွတ်မြောက်ရရှိတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ရဲဘော်နိုင်ဂရမွန်ကပြောပါရယ်နိုင်ချမ်းဦးဆောင်တဲ့ရမညတပ်ဖွဲ့ဟာရေးတောင်ပိုင်းရေဖြူမြွနယ်မြောက်ပိုင်းတို့မှာအဓိကစီးရင်လှုပ်ရှားလေးရှိပြီးတော့ကျေးရွာအတွင်းမူရစီဝါတွေကိုဖမ်းဆီးတာနဲ့ဒဏ်ငွေဆောင်စရာတွေကိုလည်းလုဆောင်လေးရှိတယ်လို့သိရပါတယ်ရှင်။ကချင်ပြည်နယ်ဖားကံမြို့ကစစ်ကောင်စီရဲ့ဆ ਾਇ ရဖာရုံကို KIA ပူးပေါင်းတက်တိုက်ခိုက်သိမ်းပိုက်တဲ့တဲ့နဲ့ဆက်ပါမယ်။ဖားကံမြို့ဆိုင်းတောင်ကျေးရွာကစစ်ကောင်စီရဲ့စစ်ဘက်ရေးရာလုံခြုံရေးတပ်ဆ ਾਇ ရဖာရုံကို KIA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPF တို့ပူးပေါင်းတပ်ဖွဲ့ကဒီကနေ့စက်တင်ဘာ25ရက်နေ့မနက်4နာရီလောက်မှာတိုက်ခိုက်သိမ်းပိုက်လိုက်တယ်လို့ဒေသခံတွေကပြောပါရယ်။စကောင်စီရဲ့ဆ ਾਇ ရဖာယုံနဲ့ဆိုင်းတောင်ရက်ွက်တစ်ကရဲစခန်းကို KIA နဲ့ KPDF တို့ကနှစ်ဖွဲ့ခွဲပြီးတွားရောက်တိုက်ခိုက်ခဲ့တာဖြစ်ကဆ ਾਇ ရဖာယုံကိုတိုက်ခိုက်သိမ်းပိုင်နေချိန်မှာစကောင်စီတပ်ဘက်ကစစ်ကိုမလားနိုင်စေဖို့ထိန်းထားတဲ့အနေနဲ့ရဲစခန်းကိုဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ KIA ရှေ့တန်းနဲ့နှိစက်တဲ့သတင်းမြစ်တို့ကမြစည်းမကိုအတည်ပြုပါရတယ်။တိုက်ခိုက်မှုအတွင်းနှစ်ဖက်အထိကအကြဆုံးချင်တွေကိုတော့မသိရသေးပဲမြစည်းမကလည်းဆက်လက်ဆောင်ဆန်းနေစေဖြစ်ပါရတယ်။စက်တင်ဘာ25ရက်နေ့မနက်7နာရီခွဲလောက်အချိန်ထိဖားကံမြို့ပေါ်မှာတိုက်ခတ်တံတွေဆက်လက်ကြားနေရတယ်လို့ဒေသခံတွေကပြောပါရယ်။ပြီးခဲ့တဲ့စက်တင်ဘာ21ရက်နေ့ကလည်းဖားကံမြို့မှုံရက်ကွက်မှာရှိတဲ့စစ်ကောင်စီရဲ့ပန်းတင်ရဲစခန်းကို KPDF တွေကအလစ်ဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကထိခိုက်သေးဆုံးသူတွေလည်းရှိခဲ့ပါရယ်ရှင်။မြန်မာဒုက္ခသည်တွေကိုကူညီဖို့အလေးထားလှုပ်ဆောင်နေကြောင်းထိုင်းဝန်ကြီးချုပ်ပြောတဲ့သတင်းနဲ့ဆက်ပါမယ်။ထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာဒုက္ခသည်တွေအရေးအကောင်းဆုံးကြိုးပမ်းဆောင်ရွက်မယ်လို့ထိုင်းဝန်ကြီးချုပ်ကပြောကြားလာတာဖြစ်ပါတယ်။ဒီသတင်းပြည်ဆောင်ကတော့မြစီမာဝိုင်းတို့သားကိုရဲရဲငါတင်ဆက်ပေးပါမယ်ရှင်။ထိုင်းနိုင်ငံထဲမှာရောက်နေတဲ့မြန်မာဒုက္ခသည်တွေအရေးအကောင်းဆုံးကြိုးပမ်းဆောင်ရွက်မယ်လို့ထိုင်းဝန်ကြီးချုပ်သစ်စရတာတဝီစင်ကပြောကြားလာပါတယ်။အမေရိကန်နိုင်ငံနယူးယောက်မြို့ကုလသမဂ္ဂရုံးချုပ်မှာကျင်းပတဲ့အထွေထွေညီလာခံကိုတက်ရောက်ဖို့ရောက်ရှိနေတဲ့မစ္စတာဆရတာကကုလသမဂ္ဂထွေထွေတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်နဲ့တွေ့ဆုံအပြီးမှာသတင်းတော်တွေရဲ့မေးမြန်းချက်ကိုပြန်လည်ဖြေကြားခဲ့တာပါထိုင်းနိုင်ငံဟာလူခွင့်ရေးရဲ့အရေးကြီးပုံကိုနားလည်တဲ့အတွက်ထိုင်းနိုင်ငံကိုရောက်နေတဲ့မြန်မာဒုက္ခသည်တွေကိုကူညီစောင့်ရှောက်နိုင်ဖို့အကောင်းဆုံးလုပ်နေတယ်လို့အသစ်ဖွဲ့စည်းလိုက်တဲ့ထိုင်းဆိုရဖွဲ့ရဲ့ဝန်ကြီးချုပ်နဲ့ဗန်နာယီဝန်ကြီးဆရတာတာဗီစင်ကပြောဆိုလိုက်တာဖြစ်ပါတယ်ဒုက္ခသည်တွေကိုကူညီရေးမှာပါဝင်ဆောင်ရွက်မှာဖြစ်ပေမဲ့အိန္ဒိချင်းနိုင်ငံတွေရဲ့ပြည်တွင်းရေးကိုတော့စွတ်ဖက်မှာမဟုတ်ဘူးလို့လည်းဝန်ကြီးချုပ်ကပြောပါတယ်။စက်တင်ဘာ21ရက်နေ့ကမ္ဘာငြိမ်းချမ်းရေးနေ့နဲ့ပတ်သက်ပြီးသတင်းတောက်တွေကမေးမြန်းရမှာတော့ထိုင်းဝန်ကြီးချုပ်ကကမ္ဘာအနှံ့မှာပဋိပက္ခတွေမြင့်တက်နေတာကြောင့်ငြိမ်းချမ်းရေးဟာလည်းထိရှလွယ်တဲ့ပြဿနာတစ်ရပ်ဖြစ်လာတယ်လို့ဖြေကြားခဲ့ပါတယ်။ထိုင်းနိုင်ငံအနေနဲ့ကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်မှုများကိုအချိန်မြင့်လှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသူကဆိုပါတယ်။ကုလသမဂ္ဂထွေထွေတွင်းမှုချုပ်ကလည်းသူ့ရဲ့စိုးရင်ချက်ကိုပြောပြထားတာကြောင့်ဒုက္ခသည်တွေအရေးအလေးထားဆောင်ရွက်ရေးအထွေထွေတွင်းမှုချုပ်ရဲ့သတင်းစကားကိုထိုင်းနိုင်ငံဘက်ကအလေးထားမယ်လို့လည်းသူကပြောပါတယ်။လက်ရှိမှာမြန်မာပြည်တွင်းကကရင်နီပြည်နယ်တွေကတိုက်ပွဲတွေကြောင့်ထိုင်းနိုင်ငံမဲဟောင်ဆောင်မြို့နယ်ကီလိုမီတာ20နီးပါးအကွာကိုစစ်ဆောင်လာတဲ့ဒုက္ခသည်1000နီးပါးအထိရှိနေပြီးထိုင်းကြက်ချီနီအပါဝင်ဒေသန္တရအစိုးရအဆင့်အဖွဲ့အစည်းတွေကဒီဒုက္ခသည်တွေအရေးအကူအညီတွေပေးထားတယ်လို့သိရပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်အကြမ်းဖက်မှုတွေ၊နှိပ်စက်ညှဉ်းပန်းမှုတွေကြောင့်ထိုင်းနိုင်ငံတဲကိုမြန်မာနိုင်ငံသား2000ကျော်ထွက်ပြေးခိုလုံနေတယ်လို့ Amnesty International အဖွဲ့ရဲ့ပြီးခဲ့တဲ့မတ်လထုတ်ပြန်ချက်တစ်ခုမှာဖော်ပြထားပါတယ်။မြန်မာနိုင်ငံတွင်အာဏာသိမ်းမှုဖြစ်ပွားခဲ့ပြီးနောက်ပိုင်းဖြစ်လာခဲ့တဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်ထိုင်းနိုင်ငံဘက်ခြမ်းကိုနေရက်စွန့်ခွာထွက်ပြေးခဲ့တဲ့မြန်မာနိုင်ငံသားအရေးအတွက်ဟာညပြလာနေတာဖြစ်ပါတယ်။ထိုင်းလွှတ်တော်အမတ်တဦးဖြစ်တဲ့ချူလာပွန် UK ကမြန်မာနိုင်ငံရှမ်းပြည်နယ်မှာဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေရဲ့တက်ရောက်မှုကိုတွေးကြုံနေရတဲ့မြန်မာပြည်သူတွေကိုလူသားချင်းစာနာမှုဆန်ရာအကူအညီများအပြင်ဆေးဝါးအစားအစာများကိုလည်းကူညီထောက်ပံ့ပေးနိုင်ဖို့နိုင်ငံတကာအဖွဲ့အစည်းနဲ့ပူးပေါင်းရန်ထိုင်းဆိုရကိုတိုက်တွန်းထားကြောင်းလည်းသိရပါဗျ။ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါ။ကိုနေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်။အာရှရဲ့အကြီးအကျယ်ဆုံးအားကစားပြိုင်ပွဲကိုစတင်ဖွင့်လှစ်လိုက်ကြောင်းတရုတ်သမ္မတရှီကျင်းဖင်ကြေညာလိုက်ပါတယ်19ချိန်မြောက်အာရှအားကစားပြိုင်ပွဲကိုစက်တင်ဘာလ23ရက်စနေနေ့ကတရုတ်နိုင်ငံဟန်ဂျိုးမြို့မှာသမ္မတရှီကျင်းဖင်တက်ရောက်ဖွင့်လှစ်ပေးလိုက်ပြီးအိုလံပစ်အားကစားပြိုင်ပွဲထက်အားကစားသမားတွေပုံမတက်ကြွစွာပါဝင်ဆင်နွှဲနိုင်မဲ့နှစ်ပတ်ကြာအားကစားပြိုင်ပွဲအစီအစဉ်ကိုစတင်လိုက်ပါတယ်
ဒီနေ့ကဟာဆွန်လွန်လိုက်ပြီးဖြစ်တဲ့ဇီရိုကိုဗစ်မူဝါဒကြောင့်တနည်းနောက်ကျခဲ့တဲ့အာဂဇာပြိုင်ပွဲအတွင်းပြိုင်ပွဲအမျိုးအစားပေါင်း40မှာနိုင်ငံပေါင်း50000နိုင်ငံမှာပြိုင်ပွဲဝင်အာဂဇာသမားတပ်ပေါင်း2000ကျော်ပါဝင်ရှင်ပြိုင်ကြမှာဖြစ်ပါတယ်။ဆီးရီးယားသမ္မတပါရှားအယ်အာဆန်နဲ့အခြားဖိတ်ကြားထားတဲ့ခေါင်းဆောင်တွေရှိမှာရှီကျင်းဖင်က လူရဲ့၈000ကြာပွင့်အိုလံပစ်အားကစားရုံအတွင်းအာရှအားကစားပြိုင်ပွဲကိုဖွင့်လှစ်ပေးခဲ့ပါတယ်။ဂုံဒီရဲ့ရှိလူချင်းမင်းတွေကြားမှာနိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌထောမတ်စ်ဘတ်ကိုလည်းတွေ့မြင်ရပြီးကမ်ဘောဒီးယားကူဝိတ်နဲ့နီပေါ်တို့မှခေါင်းဆောင်တွေတက်ရောက်ခဲ့ကြပါတယ်။နောက်ဆုံးတော့19ကြိမ်မြောက်အာရှအားကစားပြိုင်ပွဲအတွက်စုစည်းနိုင်ခဲ့ပါပြီလို့အာရှအိုလံပစ်ကောင်စီရဲ
င်းများအပြင်တရုတ်နိုင်ငံရဲ့ဤပညာစက်မှုမျိုးတော်အဖြစ်ဂုဏ်ပြုခဲ့ကြပါတယ်။ထိုင်ဝမ်မှာကောက်သီးဆက်ယုံမီးလောင်ကျွမ်းမှုကြောင့်လူ6ဦးသေဆုံးတဲ့တဲ့နဲ့ဆက်ပါမယ်။ထိုင်ဝမ်ရှိကောက်သီးဆက်ယုံတစ်ခုမီးလောင်မှုဖြစ်ပွားခဲ့ရာပောက်ကွဲမှုကြောင့်သေဆုံးခဲ့တဲ့မိသားသမား3ဦးအပါအဝင်လူ6ဦးထပ်မင်းသေဆုံးခဲ့ကြောင်းတာဝန်ရှိသူတွေကစက်တင်ဘာလ23ရက်စနေနေ့ကပြောကြားလိုက်ပါတယ်။တောက်ကြနေညနေကစတင်ခဲ့ပြီးတညလုံးလောင်ကျွမ်းခဲ့တဲ့မီးလောင်မှုအတွင်လူပေါင်း100ကျော်ဒဏ်ရာရရှိခဲ့ပြီးအများစုကအလုသမားတွေဖြစ်ကြောင်းပင်တန်ခရိုင်အာဏာပိုင်တွေကဒေသခံမီဒီယာကိုပြောကြားခဲ့ပါတယ်။မိသားသမား2ဦးနဲ့အခြားလူ3ဦးလည်းပျောက်ဆုံးနေပါတယ်။စနေနေ့မနက်ပိုင်းမှာအကင်းဖြစ်ပွားရာနေရာကိုထိုင်ဝမ်သမ္မတဆိုင်အင်းဝမ်ရောက်ရှိလာခဲ့ပြီးတေဆုံသူတွေရဲ့မိသားစုတွေအတွက်ဝမ်းနည်းကြောင်းနဲ့ဖြစ်ရဆုဖြစ်ပွားခဲ့ရခြင်းအကြောင်းရင်းကိုစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေတယ်လို့သူမကပြောပါတယ်။အရေးပေါ်တုံ့ပြန်ရေးဝန်ထမ်းတွေကိုလည်းကြိုးစားအားထုတ်မှုအတွက်အားလုံးကိုကျေးဇူးတင်ကြောင်းနဲ့ဘေးကင်းရေးဦးစားပေးလှုပ်ဆောင်ကြဖို့သူမကပြောကြားခဲ့ပါတယ်။စစ်ရုံအတွင်းတူလောင်ထားတဲ့ဓာတုပစ္စည်းတွေကအကြီးစားနဲ့အသေးစားပောက်ကွဲမှုတွေဖြစ်ပွားရခြင်းရဲ့အကြောင်းရင်းဖြစ်နိုင်ကြောင်းပင်တန်မိသက်ဦးစီးဌာနမှတာဝန်ရှိသူတို့ကပြောပါရယ်ပောက်ကွဲမှုကြောင့်ဆက်ရုံအမိုးပြိုကျခဲ့ပြီးလူအများအပြားပိတ်မိခဲ့ရတယ်လို့ဆိုပါရယ်မြစီမနျူးစ်အာဝါမြစီမသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်